ဟုတ်ပြပြီ ဘာလဲ ရှင်ရလေခါလိုက်တက်တော့အသုံးမကြတာပဲဒီမှာကိုပြောင်းရဲ့ကိုပြောင်းကြီးဟဲ့ခေါ်မကြအောင်မကြဘာလို့ကိုပြောင်းကြီး ဝေး ဟောခဏလာပါအောင်ရှင်ရှင်ကလည်းခေါ်လိုက်ရတာ ဒုက္ခပါကောင်းကောင်းလည်းမကြည့်ရဘူးညလေဘာ ရှ လဲ င်ကလည်းအော်ခေါ်နေရှင်ဘာလို့ ဘာတော့မမရာညလေဟိုငါကြည့်နေကြကာပျောက်သွားလို့ဘယ်ရောက်သွားလဲ ရှင်ကတော့အလုံးလုံးနာမယ်နော်ဒီမှာကျမဒီနေ့ခေါင်းနဲ့ကိုက်နေလို့အဲ့ဒါဈေးကိုရှင်မဲသွားပြီးတော့ ဟာဒီမှာငါဘယ်တော့မှဈေးသွားဘူးလို့တော့နေရလေတခါမှဈေးမသွားဘူးတော့ကိစ္စငါအသွားမာမလွဲလွဲချော်တော်နေနေပြီးလို့ချင်းအကောင်းလည်းပြောတာလည်းမဟုတ်ဘူး ကျမနေမကောင်းလို့ရှင်ကိုဈေးလေးတစ်ခါသွားခိုင်းတော့ရှင်ကဘာဖြစ်နာပြီးတော့ရှင်ဒီတိုင်းသွားမှလည်းမဟုတ်ဘူး ကယ်ရီလေးနဲ့ကိုယ့်ကိုသွားလိုက် လုံးနေကျမခေါင်းကိုက်နေတော့ကြောင့်မုန်းပြီးလို့ကျမဖျားရင်ဘယ်လိုလုပ်မလဲ ဟဲ့နင်တို့ကဈေးစစ်တတ်တယ်ငါဈေးစစ်တတ်တာမဟုတ်ပြီးတော့အိမ်မှာလိုတဲ့ပစ္စည်းတွေကလည်းမိမပဲသိတာယောက်ျားမသိဘူးလေ ရှင်ဈေးစစ်စရာမလိုဘူးနော်ဒီမှာကျမစာရွက်နဲ့ရေးထားတယ်ဒီမှာကြည့်လိုက်အရှင်ဝယ်လာမဲ့ဟာတွေကြီးပဲဈေးစစ်စရာတခုမှမရှိဘူးဒီတိုင်းပြောပြီးဝယ်လာခဲ့ရုံပဲနော် ပြီးရော ရော မားရောကြောကြောင်တော့မလုံးနဲ့နော် ဟိုကျမလည်းရှင့်ကိုမခိုင်းချင်ပါဘူးနော်ကျမနေမကောင်းလို့လားရှင့်ကိုခိုင်းရတယ်ရော့အကျွေးလေးယူတော့ဆိုင်ရကကြီးစီးဖို့ 1000နဲ့လားလောက်လို့လား1000နဲ့ လောက်တယ် နေပါပို့ပေးလိုက်လေလက်ဖေးတွေပါတောက်ရအောင် လက်ဖေးမတောင်းနဲ့ရှင်တို့ကလည်းလက်ဖေးတောက်ရတာနဲ့အရက်တောက်ရတာနဲ့ ကစီကနေလိုက်တာ ကစီနဲနဲ့လုံနေနဲ့အဲ့ဒါပဲယူသွား နေမကောင်းလည်းဆေးလေးပါလေတောက်အောင်အဲ့ရတွေပဲခွေယူနေတယ် တော်တော်လေးလေးပြန်လာနော် ဒီပါလေ အဝေးဒီဘက်လုံနေနဲ့ဟောကြားလားဟွန်းခိုင်းရတာလေငိုလိုက်တာမိမ ပြ ရဲ့ ရှင်းပြန်လိုက်လား ဟာကယ်ရီနဲ့မသွားဘူးကယ်ရီကဟိုကလက်ဖေးတောက်လိုက်တာပတ်စံမလောက်မှဆိုလို့အကုန်ကြောင်းလျှောက်တယ်ညောတယ် ကျမမတော့ကုန်းပါလား အကုန်ပါတယ်မိမမာရီယာဒီမှာအကုန်ပါဒီမှာပဲအောက်မှာထားလိုက်ပြီအကုန်ဝယ်ခဲ့တယ်ဒါပေမဲ့ဝယ်လို့ရတော့ဟာရောဝယ်တာပဲမိမဝယ်လို့မရတဲ့ဟာတော့မဝယ်လာဘူး ကျမမှာလာလေဝယ်လို့မရတဲ့ဟာတခုမှမရှိဘူးရှင်းဘာဝယ်လို့မရ ဘာဖြစ်လို့မရှိရမှာတော့မိမဒီမှာမြန်မာလေးစီရကြက်သွန်ဒီရဲ့အချိုမို့ရဲ့ကစုံရွက်ရဲ့ကြက်သားမို့ရဲ့ငရုတ်ကောင်းရဲ့အဲ့ဒါအကုန်လုံးရတယ်မရတာဒီနောက်ကဘူးတီတစ်စိတ်ဖဏဆိုတာမရှိဘူးတဲ့ဘယ်ဆိုင်မှလည်းမသိဘူးကုမ္ပဏီကတော့ထုတ်သေးဘူးကြာပြောတာပဲသူတို့ကတော့ ဘာပြောလိုက်တယ် ဘူးတီတစ်စိတ်ဖဏလေဖဏဒီဘူးတီတစ်စိတ်ဖဏကဘာမှမရှိတာယူ ဟုတ်ပြီထပ်ပြောစမ်းမအောင်ဘာဖြစ်တယ် ဘူးတီတစ်စိတ်ဖဏမရှိဘူးဘယ်ဆိုင်မှဖဏဆိုင်အကုန်လုံးရှာပြီးမရှိဘူး ဟုတ်ပြီ ဘာလဲ ရှင်းရလေခါလိုက်တက်တော့အသုံးမကြတာပဲဒီမှာဘူးစီကဘူးစီဖက်နက်ကဖက်နက်ဘာဘူးစီတစ်စိတ်ဖက်နက်လဲရှင်း